ရေစတစ်ဖက်ရေမုတ်တစ်ဖက်ပေါ့မိစတစ်ဖက်ရုပ်ပဲနေတဲ့တရုတ်ဟုတ်လားဒီတော့ရန်နေဘွားကြီးကိုအင်အားရှိအောင်လက်နဲ့ပတ်ဖို့မှုတွေခေရမင်းကြောင့်တွေကိုနောက်ွယ်ရနေပြီးတော့ပတ်ဖို့ရတာတဲ့ပဲဖိုင်းနေဖိုင်းဖိုင်းနေစစ်တပ်ထောက်ခံသူတွေနဲ့မျိုးသားရေးစွန့်ရောက်ဝါဒီတွေဟာအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမေအောင်နိုင်ဦးဆောင်တဲ့စစ်တပ်ရဲ့စီစဉ်မှုနဲ့တရုတ်ဆန့်ကျင်လှုပ်ရှားမှုတွေကိုနေပြော်နဲ့ရန်ကုန်မြို့လေကောင်မှာဩဂုတ်လ6ရက်နေ့ကတပြိုင်တည်းလှုပ်ခဲ့ကြပါတယ်ရှမ်းပြောင်လာရှုမြို့ခြေစားရှေ့မြောက်တိုင်းစစ်ထနာချုပ်အပါဝင်တက်စကန်အများပြကိုကိုကန့်တိုင်းသားတက် MNDA လက်ထဲကိုမကြခင်ရပိုင်းကဆုံးရှုံးခဲ့ရတဲ့အခြေအနေဟာတရုတ်နိုင်ငံရဲ့ပျော်ကမကင်းကြောင်းဩဂုတ်လ9ရက်နေ့ကစစ်ကောင်းဆောင်မိန်ကွန်းထွက်ပြောပြီးတဲ့နောက်တရက်မှာဆန္ဒပြပွဲတွေကိုချိန်ကိုက်ကျင်းပခဲ့တာပါတရုတ်မြန်မာနယ်စပ်မှာရှိတဲ့ EU နယ်မြေအချို့မှာလက်နက်ခဲယံမိကျဆက်ယုံများတီထောင်ထားပြီးလက်နက်များခဲယံများဖောက်ခွဲပစ္စည်းများထုတ်လုပ်နေတာကိုလည်းသိရှိရပါတယ်စစ်တပ်ထောက်ခံတဲ့ဆန္ဒပြသူတွေကကိုကန့်တက် MNDA နဲ့ညီတော်မဟာမိတ်အဖွဲ့တွေကိုစစ်သွေးကြွတွေလို့တုံ့နှုံခဲ့သလိုတရုတ်ဆိုတဲ့စကလုံးကိုပေါ်ပေါ်တင်းသုံးဆွဲပြီးတော့အော်ဟစ်ကြွေးကြော်ခဲ့ကြပါတယ်ခါကြောင့်ကလေးတစ်ချက်နှဲ့ရဝဲဆိုတာကိုနှိပ်ပါတော့လို့ကျွန်တော်ဒီနေရာနဲ့တိုက်တွန်းပါမယ်နိုင်တော်ဝင်ကြောက်တော့ကောင်းပြီကျွန်တော်ဒီနေရာတောင်းဆိုခြင်းနဲ့စစ်ကိုနိုင်အောင်တိုက်ပေးပါလူမှုကွန်ရက်မှာပြန့်နှံ့လာတဲ့စာရီရ MNDA ကိုစန့်ကျင်ရှုတ်ချတဲ့ရန်ကုန်မြို့လေဆန္ဒပြပွဲကိုစစ်ကောင်စီလက်အောက်ခံရန်ကုန်တိုင်းအစိုးရအဖွဲ့ကစီစဉ်ခဲ့တာဖြစ်ပါတယ်။ဆန္ဒပြမဲ့သူတွေကိုကြိုပို့ဖို့မော်တော်ယာဉ်တွေစီစဉ်ခိုင်းခဲ့သလို YBS အများပိုင်းကုမ္ပဏီတွေကခရီးသည်တင်မော်တော်ယာဉ်82စီးနဲ့ YRTC မီနီဘတ်19စီးစုစုပေါင်း62စီးကိုတိုင်းအစိုးရကစီစဉ်ပေးခဲ့ပါတယ်။ရန်ကုန်မှာပြည်သူတွေအနေနဲ့စစ်ကောင်စီတက်တည်းရဲ့မကြခဏလုံခြုံရေးအကြောင်းပြချက်နဲ့စစ်ဆေးခံနေရပြီးစစ်တပ်ရဲ့ထောက်ပံ့မှုရှိသူတွေသာအခုလိုဆန္ဒပြပွဲတွေလုပ်နေတာလို့ရန်ကုန်မြို့ကန်တယောက်ကမြန်မာနောင်းကိုပြောပါရယ်စစ်ကောင်စီဟာနိုင်ငံရေးအရထွက်ပေါက်ရှာဖို့လူမျိုးရေးပြဿနာဖြစ်အောင်ဖန်တီးနေတယ်လို့လည်းသူကဆိုပါရယ်အခုချိန်မှာတာမန်ပြည်သူတွေကဒီလက်မထွက်တဲ့ချိန်မှာတော့ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ Facebook ဟာလို့ဟာမျိုး PPL လို့ဟာမျိုးကိုဖျက်ထားရတဲ့ချိန်မှာသူတို့တွေကဒီမျိုးကမရှိလို့နေရာမျိုးမှာစင်ထိုးပြီးစိုက်ဘုတ်တွေကအတန်ချက်ဆက်တွေအသုံးပြုပြီးတော့ဆန္ဒပြပွင့်ရတယ်ဆိုတာသူတို့နောက်မှာဘာသူရှိနေလဲဆိုတာကအလုံးတည်ပြီးသားဖြစ်မယ်ထင်ပါတယ်အဲဒီကိစ္စနဲ့ပတ်သက်ပြီးတော့ပြောရလို့ရှိလို့ရှိရင်လည်းကျွန်တော်ရဲ့အမြင်ကတော့ဒီမြန်မာပြည်မှာဖြစ်ပေါ်ခဲ့မှုတွေအနာရှင်အဆက်ဆက်မှာသူတို့အကျက်တဲကြုံလာတိုင်းလူမျိုးရေးပြဿနာဘာသာရေးပြဿနာဖန်တီးလေးရှိတယ်ဆိုတာမျိုးကိုကျွန်တော်တို့တွေ့ရတယ်ခင်ဗျအခုကိစ္စကလည်းအလိုမျိုးပေါ့နော်ဒီလူမျိုးရေးပြဿနာတစ်ခုဖြစ်အောင်ဖန်တီးဖို့ကြိုးစားနေတယ်လို့ကျွန်တော်ကတော့ဒီလိုပဲမြင်ပါတယ်ခင်ဗျရှမ်းမြောက်ပါဝင်နိုင်ငံနှက်မှာစစ်ကောင်စီတက်တဲ့ရိတ်နေနေရတာဟာပြည်ပနိုင်ငံတွေကပေးတဲ့လက်နက်နည်းပညာနဲ့ရိတ်ခါတွေကြောင့်လို့စစ်ကောင်ဆောင်ကဆွဆွဲခဲ့ပြီးတဲ့နောက်စစ်တပ်ထောက်ခံသူတွေရဲ့ဆန္ဒပြပွဲတွေဖြစ်ပေါ်လာတာပါစစ်ကောင်းဆောင်မေအွန်လိုင်းနဲ့သူ့ရဲ့ထောက်ခံသူတွေရဲ့တရုတ်ကိုဆွဆွဲပစ်တင်မှုတွေဟာမဟာမိတ်ကိုဆုံးရှုံးရနိုင်တဲ့အမှားကျွလွန်တာဖြစ်ပြီးသူတို့အတွက်နောက်ဆုံးအချိန်ရောက်နေပြီလို့တရားလွှတ်တော်ရှိနေဦးကြည်မြင့်ကဆိုပါတယ်။သူကတော့လူမိုက်တူရဲ့ဘဝအလံတိုင်းလုံးတော့မှာပဲလေ။လုံးလေမြုပ်လေဖြစ်မှာပဲ။အဲဖြစ်မှာပဲ။အဲ့လိုသူအချိန်ပြီးမထိန်နိုင်ဘူးဆိုမန္တလေးကျသွားနေတယ်။အဲ့အရာကြီးကစီးရအချိန်တွေမြင့်လာမှာပေါ့နော်။အဲမြင့်လာမယ်။အဲ့ဒီကြမ်းမှာတရုတ်ကအဲခုအထင်းသေးသေးလို့ပြောတော့ရှိရနေမှာဘာလက်ပြန်စီဝေးခေါ်ထားတယ်တင်းအောင်သုံးဘွယ်ကိုဘာပြောမလဲတော့မသိဘူးပေါ့ဗျာအဲအဲ့တော့ तू ကမတက်ဘူး तू ကတော့မတက်ဘူးမလာတော့မတက်ဘူးအဲ့မတက်တာကူကူဆန့်ကျင်ပြတာပဲလေဆန့်ကျင်ပြတာပဲအဲ့တော့အခုတရုတ်ကိုဒီဖွင့်ပြောလာပြီဆိုတဲ့အခါကျတော့လုံးဝလုံးဝလုံးဝ तू အမားကြီးကျွလွန်လိုက်ပြီကျွလွန်လိုက်ပြီ तू ဆက်မိုက်တော့မှာဆက်ပါတော့မှာတော်ကျွန်တော်တို့အောင်ပွဲကတော့နှီးသွားပြီလို့သူတို့ကြိတာပြောလို့ရပါတယ်ဗျာ2020ခုစစ်စီပထမအကြော်ပြင်းထန်နေချိန်2023ခုနှစ်နိုဝင်ဘာလတုန်းကလည်းစစ်ကောင်စီကိုထောက်ခံသူတွေဟာအဲဒီစစ်စီနောက်ွယ်မှာတရုတ်နိုင်ငံရှိနေတယ်ဆိုပြီးတော့ရန်ကုန်မြို့ကတရုတ်တန်ရုံရှိမှာဆန္ဒပြခဲ့ကြပါတယ်အဲဒီဆန္ဒပြပွဲပြီးမှာတရုတ်အစိုးရစန့်ကျင်ဆန္ဒပြခဲ့သူတွေကိုရေးယူပေးမှုနဲ့နောက်ွယ်ကအဖွဲ့အစည်းတွေကိုဖော်ထုတ်ပေးဖို့ရန်ကုန်ကတရုတ်တန်ရုံကစစ်ကောင်စီကိုတောင်းဆိုခဲ့ပါတယ်အခုဒီချိန်တရုတ်စန့်ကျင်ဆန္ဒပြပွဲနဲ့ပတ်သက်ပြီးတော့တရုတ်တန်ရုံကတုံ့ပြန်လာတော့အခုချိန်ထိမရှိသေးပါဘူးခင်ဗျာ
ကျွန်တော်တို့ကတမတော်ကာကွယ်ရေးဦးစီးချုပ်ပြုလဲဒါကျွန်တော်ပြောချင်ပါတယ်အဲ့တော့ကျွန်တော်တို့ကိုမျိုးကိုရွာကိုလက်နဲ့ဆွဲကင်ပြီးတော့နော်ကာကွယ်ခြင်းနဲ့ပြည်သူတွေရှိလာပြီဖြစ်တဲ့အတွက်ကျွန်တော်တို့တွေကလည်းပန်းနဲ့ဂျုံမှာမဟုတ်ဘူးဂန်းနဲ့ဂျုံမှာဖြစ်တဲ့အတွက်ကျွန်တော်တို့ပြည်သူတွေကိုလက်နဲ့အမြန်ဆုံးတက်စင်ပေးပါလို့ပြောကြတဲ့ညီကုန်းဆုပါတယ်